ကျွန်တော်နှစ်ရက်နေညကဖြစ်ပွားခဲ့တဲ့ရုံရင်ဆန်ခတ်မှုတွေနဲ့ပတ်သက်လို့မန္တလေးတိုင်းဒေသကြီးရဲတပ်ဖွဲ့မှုရုံမှသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်ဒေါက်ခင်းမင်းစောသတင်းပေးပို့ထားပါတယ်ရှင်ဒလိုင်လာ3ရက်နေ့မနေ့စင်နာရီကမန္တလေးတိုင်းဒေသကြီးရဲတပ်ဖွဲ့မှုရုံမှကျင်းပတဲ့သတင်းစာရှင်းလင်းပွဲကိုတက်ဆိုင်ရာခရိုင်နယ်မြို့နယ်ရဲတပ်ဖွဲ့မှုတွေနဲ့အတူလူကျုံရင်းနဲ့နေတဲ့ရဲရဝင်ကြီးဘုံမှုကြီးအောင်ကျော်မွန်းနဲ့မန္တလေးတိုင်းဒေသကြီးရဲတပ်ဖွဲ့မှုရဲမှုကြီးဇော်မင်းအောင်တို့တက်ရောက်ရှင်းလင်းခဲ့ကြပါတယ်အဲ့ရှိကြည့်ပြခဲ့တဲ့ဘဲမှာမှဒါတေဆိုးလို့ဆိုလို့ရှိရင်ဟလာတေဆိုးလေးဒီကိုရောက်ရှိပါတယ်တေဆိုးလေးနှစ်ယောက်တည်းမှာတော့ကျွန်တော်တို့ဗုဒ္ဓဘာသာဝင်တယောက်တော့ကျွန်တော်တို့အစ္စလာမ်ဘာသာဝင်တယောက်တေဆိုးတာရှိတယ်ဒါရကတော့အားလုံးပေါင်းဆိုလို့ရှိရင်ကျွန်တော်တို့14ယောက်ရှိပါတယ်အဲ့ဒါရတဲ့14ယောက်တည်းမှာတော့ဗုဒ္ဓဘာသာဝင်က73ဦးနဲ့ခရစ်ယာန်ဘာသာဝင်တဦးပေါ့နော်အဲ့တော့အားလုံး14ယောက်တည်းရောက်ခဲ့တာရှိပါတယ်ဒါတွေနဲ့ပတ်သက်ပြောလဲပဲခုကတေဆိုးမှုတွေဒါရရမှုတွေဒီဖြစ်ခဲ့တဲ့ဖြစ်စဉ်မှာကျူးလွန်ခဲ့တဲ့တရားခံတွေလည်းပဲကျွန်တော်တို့အများဆုံးပေါ်ထုတ်ပြီးတော့မှတရားဥပဒေကြောင်းတိုင်းရေးပြီးလည်းမှုတယ်ပဲစင်လန်ဆောင်ရည်နေပါဆိုတာတော့ဒီကတော့ကောင်းနေတယ်တတိယနေထားကျွန်တော်ရေးတာပတ်နေတယ်ဒါတော့အတိအများပေါင်းစီမှာရှိတယ်ဆက်ဆက်တဲ့အခါကျွန်တော်မြင့်မြင့်တက်တက်ချာပူလို့ဆက်စပ်ဒီလိုင်းလာနေရတဲ့ညပိုင်းကရုံးရင်းဆန်ခတ်ဖြစ်ပွားမှုမှာလူသေဆုံးမှုတွေရှိခဲ့ပြီးပြစ်မှုကျူးလွန်တယ်လို့တန်တရားရှိသူ၄ဦးကိုအမှတ်6ရဲစခန်းမှာဖမ်းဆီးထားကြောင်းလည်းပြောပါရယ်မီဒီယာရဲ့မင်းမြတ်ချက်တွေပြန်လည်ဖြေကြားရမှာမန္တလေးမြို့လုံခြုံရေးအတွက်ရဲတပ်ရင်း20နဲ့နေပြည်တော်ရဲတပ်ဖွဲ့ဝင်တွေပူးပေါင်းပြီးလုံခြုံရေးဆောင်ရွက်နေကြောင်းနဲ့ပြည်သူတွေကလည်းပူးပေါင်းပါဝင်ကြဖို့လိုအပ်ကြောင်းပြောပါရယ်မန္တလေးမြို့မှာဇူလိုင်လ2ရက်နေ့ညနဲ့3ရက်နေ့မနေ့စောပိုင်းကဖြစ်ပွားခဲ့တဲ့ရုံးရင်းဆန်ခတ်မှုမှာလူ2ဦးသေဆုံးပြီး14ဦးဒဏ်ရာရရှိခဲ့ပါရယ်ကတော့ရင်းနေကြတော့ဒါမဲ့ဒါတွေကလူတို့ရဲ့လက်ခံမှုနဲ့ဖြစ်ပေါ်နေတဲ့အခြေအနေလေးတွေပေါ်တော့ဒါမူတည်လိမ့်မယ်လို့ယူဆပါတယ်သူ့လူလူအေးချမ်းသွားအောင်လည်းဆောက်ပါတယ်သူ့လူလူအေးချမ်းသွားအောင်အလုံးလုံးအေးချမ်းသွားရဲဆိုတာမရှိပါဘူးဗျာဖြည့်ရှိမှုတွေစောင့်ရမှုတွေမရှိဘူးဆိုရင်တော့သူ့အတူတူရက်တံသွားရဲဆိုတာမရှိပါဘူးဗျာဒါပေမဲ့ကျွန်တော်တို့တွေဖြည့်ရှိမှုတွေစောင့်ပြုလို့နေရတော့သူကမတိလိုက်လို့နားမလည်လိုက်လို့ဒါတော့အေးချမ်းသွားလို့ထင်တာဖြစ်ပါဒါပေမဲ့ကျွန်တော်တို့တွေစောင့်ရနေပါတယ်အားလုံးပဲစနစ်တကျနဲ့စီမံခန့်ခွဲပြီးတော့မှစောင့်ရပေးနေပါတယ်လက်ရှိမှာတော့မန်းလေးမြို့မှာည9နာရီကနေမနေ့9နာရီအထိညမထက်ရအမိတ်ကိုဇူလိုင်လ3ရက်နေ့မှာထုတ်ပြန်လိုက်ပါပြီ။မန်းလေးခရိုင်ထွေထွေအုပ်ချုပ်ရေးဦးတည်ဌာနကထုတ်ပြန်တဲ့ပုံမှန်တလေးလေးညမထက်ရအမိတ်ဟာမန္တလေးခရိုင်တဲကမြို့နယ်6မြို့နယ်လုံးအကျုံးဝင်ပါတယ်။လူ9ယောက်နဲ့အထက်စုဝေးစီတန်းလမ်းကြောက်တာလဲမော်မှာတားဆီးပြုလုပ်တာတွေလုံခြုံရေးဝန်ထမ်းတွေကိုနှောက်ယှက်ဟန်တားတာတွေမပြုလုပ်ဖို့တားမြစ်ထားပြီးမလိုက်နိုင်ရင်အင်အားသုံးဖမ်းဆီးကတရားစာအရေးယူခြင်းခံရမယ်လို့ပါရှိပါတယ်။လက်ရှိမန္တလေးမှာတော့အစ္စလမ်ဘာသာဝင်အချို့တွေရဲ့ဈေးဆိုင်တွေပိတ်ထားတာကလွဲပြီးဈေးတွေကျောင်းတွေပုံမှန်ဖွင့်လှစ်ထားပါတယ်။ကျွန်မခင်မင်းစောပါရှင်။